ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှင်လုကာခရစ်ဝင်ခန်းကြီး15အပိုင်းငယ်27မှ24တားကလည်းအဖာအကျွန်ုပ်သည်ဖယားသခင်ကို၎င်းကိုတော်ကို၎င်းပြစ်မာပါပြီယခုမှစ၍ကိုတော်ဤသားဟု၍ခေါ်ခြင်းကိုမခံထိုက်ပါဟုဆိုလင်အဖာကမြတ်သောဝတ်လုံကိုယူခဲ့၍သူ့ကိုခြုံကြသူဤလက်၌လက်ဆွတ်တစားကိုဆင်ကြခြေနှင်းကိုလည်းစီးစေကြစူအောင်ကြွေးသောနွားကလေးကိုယူ၍တတ်ကြတို့ပြီးမှငါတို့သည်စားကြကုန်အံ့ပျော်မွေ့ခြင်းကိုပြုကြကုန်အံ့ငါသားသည်အထက်ကသည်ယခုရှင်ပြန်၏အထက်ကပြောက်၏ယခုတွေ့ပြန်၏ဟုအစီပါတို့ကိုဆိုပြီးမှထိုသူအပေါင်းတို့သည်ပျော်မွေ့ခြင်းကိုပြုကြ၏ကျောင်းဒီနှုတ်ကပတ်တော်ကတော့ပြောက်သောသားရဲ့အကြောင်းဖြစ်ပါတယ်။တမန်ကျမ်းစာထဲမှာသခင်ယေရှုကပြောက်သောသားဥပမာလေးကိုပေးတယ်။တခါကအဖေတစ်ယောက်မှာသားနှစ်ယောက်ရှိတယ်။သားငယ်ကအဖေစီကိုသွားပြီးတော့ကျွန်တော်ရတဲ့ရထိုက်တဲ့အမွေဥစ္စာကိုပေးပါဆိုပြီးတော့အချိန်မတန်ဘဲနဲ့အမွေတောင်းပါတယ်။အဲ့ဒီခါမှာအဖကဥစ္စာတွေကိုသားတို့အားဝေပေးတယ်လို့ကျမ်းစာမှာဖော်ပြတယ်။သားတို့အားဝေပေးတဲ့အတွက်ကြောင့်သားကြီးကိုလည်းပေးလိုက်တယ်။သားငယ်ကိုလည်းပေးလိုက်တယ်။တို့ရတွင်သားကြီးကတော့အဖေနဲ့ပဲဆက်နေတယ်။သားငယ်ကတော့သူရတဲ့ရထိုက်တဲ့ဥစ္စာတွေယူပြီးတော့စီစဉ်ဥစ္စာတွေနဲ့ဟိုးဝေးတော့ပြီးအဖေနဲ့အဝေးမှာသူကထွက်သွားတယ်။အဲ့ဒီပြီးမှကာမကုံလွန်ကျူးပြီးတော့ဥစ္စာပြုံးတိတယ်။ရှိသမျှကုံတဲ့အခါမှာဖြစ်ချင်တော့ကြီးစွာသောအစာခေါင်းမခြင်းကအဲ့ဒီမှာဖြစ်တယ်။သူကဥစ္စာလဲကုံပြီးအစာလဲခေါင်းမတော့အလွန်ဆင်းရဲခြင်းကိုရောက်တယ်။သူအလုတ်လိုက်ရှာတာပြီးသားတယောက်ထံမှာဝက်ကြောင်းနဲ့အလုတ်ကိုရတယ်ဝတ်ကြောင်းတဲ့အလုပ်ကိုလုပ်ပြီးတော့ဝတ်ကစားနေတဲ့ပွဲတောင်းကိုတော့စားခြင်းမတက်ငတ်မို့ဆင်းရဲခြင်းကိုခံရတယ်။အဲ့ဒီလိုငတ်တဲ့အခါမှာအဲ့ဒီလိုစားလောင်မွတ်သိတဲ့အခါမှာသူတတိရတယ်။ငါအဖာရဲ့အိမ်မှာနေတဲ့ကျွန်နေတော်မှအစီခံနေတော်မှဝါစွာစားရတယ်။ငါအဖေကမေတ္တာရှိတဲ့အဖေဖြစ်တယ်။အဖေရဲ့ချစ်ချင်းမေတ္တာကိုပြန်တတိရတဲ့အခါမှာသူအကြံရှိတယ်။ငါထပြီးတော့ငါအဖေစီငါသွားမယ်။ပြီးရင်ငါပြောမယ်ဖယားသခင်ကိုပြစ်မာပြီအဖေကိုလည်းကျွန်တော်ပြစ်မာပြီအခုကစပြီးတော့ကျွန်တော်သားလို့မခေါ်ပါနဲ့တော့မခံထိုက်ပါဘူးကျွန်တော်သူငားနေရမှာကျွန်နေရမှာပဲထားပါကျွန်တော်ကျွန်လို့ပဲလုပ်ပြရစေဆိုပြီးတော့တောင်းပန်မယ်အဖေစီပြန်မယ်ဆိုပြီးတော့သူကပြန်လာပါတယ်သားကပြန်လာတဲ့ခါမှာအဝေးကနေအဖေကလှမ်းမြင်တယ်ဘာကြောင့်လဲဆိုတော့အဖေကမျောနေတာဖြစ်တယ်သူသားထွက်သွားတဲ့ချိန်တွေကဘယ်နေ့များပြန်လာမလဲဆိုပြီးတော့အဖေကမျှော်နေတယ်။ပြီးတဲ့အခါမှာအဖေကပြေးပြီးတော့သားရဲ့လက်ပင်းကိုပိုက်ဖက်နှမ်းရှုပ်တယ်။အဲ့ဒီအခါမှာသားကပြောပါတယ်။ကျွန်တော်ဖယားသခင်ကိုလည်းပြစ်မာတယ်။အဖေကိုလည်းပြစ်မာတယ်။ဒါကြောင့်မို့အကူကဆပြီးတော့သားလို့အခေါ်မခံထိုက်တော့ပါဘူးလို့ပြောတော့မှရှိသေးတယ်စကားတော့မဆုံးသေးဘူး။သူ့ရဲ့ငယ်သားတွေခေါ်ပြီးတော့လာကြမြတ်သောဝတ်လုံကိုယူလာခဲ့ကြ။သူ့ကိုဝတ်ပေးပါသူရဲ့လက်မှာလက်စွပ်ကိုစွပ်ပေးပါခြေနှင်းကိုလည်းစီးပေးလိုက်ပါစူအောင်ကျွေးတဲ့နွားကိုတတ်ပါအခုတတ်ပါပြီးရင်ငါတို့ပွဲလုပ်ကြမယ်ပျော်မွေ့ခြင်းကိုပြုမယ်ငါသားပြန်လာပြီဆိုပြီးတော့အဖေကဝမ်းမြောက်စွာနဲ့သူ့သားတို့ပွဲလုပ်ပေးပါတယ်သူ့သားဆုံးရှုံးသွားတဲ့ဝိယုံတွေလက်စွပ်တွေခြေနှင်းတွေအားလုံးကိုလည်းပြန်ပေးပါတယ်ကျွန်တော်ဒီနှုတ်ကပတ်တော်ကဘာကိုဖော်ပြချင်တာလဲဆိုရင်တော့ဖခင်သခင်ရဲ့မေတ္တာကိုဖော်ပြချင်တာဖြစ်တယ်ကောင်းကင်အဖရဲ့မေတ္တာကဘလို့မြစ်တာမျိုးလဲဆိုတော့ကိုဒီပျောက်သောသားဥပမာမှာသခင်ရှုကဖော်ပြပါတယ်ပျောက်သောသားကအဖေကိုပြစ်မာပြီးတော့အဖေစီကနေထွက်သွားတာဖြစ်တယ်ကျွန်တော်လည်းတစ်ခါတည်းကမှာဘုရားသခင်မျက်မှောက်တော်တွေကနေထွက်သွားတယ်ဘုရားသခင်အဝေးမှာကျွန်တော်ကလောကအရာတွေကိုစာလောင်မှုတ်သိပ်ပြီးတော့လောကရဲ့လမ်းထဲမှာကျွန်တော်ကသွားလာတယ်တကယ်တော့ဒီလောကအရာတွေကမတည်မြဲပါဘူးတစ်ချိန်မှာပျက်စီးဆုံးရှုံးသွားတာဖြစ်တယ်အဲ့ဒီအချိန်မှာဖခင်ရဲ့မြစ်တာကိုတတိယပြီးတော့အဖေစီပြန်လာခဲ့တယ်။ကျွန်တော်တို့လည်းပျောက်သောသားကဲ့သို့အဖေရဲ့မြစ်တာကိုအမှန်ကန်စွာနားလည်ပြီးတော့ဖခင်စီကိုပြန်လဲတိုးဝင်မှုဖြစ်ပါတယ်။ဖခင်ရဲ့မျက်မှောက်တော်ထဲမှာဖခင်သခင်စီကိုပြန်တိုးဝင်တဲ့အခါမှာအဖေကမဆူပါဘူး။အဖေကပညာမပြပါဘူး။ဒါကြောင့်ဒီနှုတ်ကပတ်တော်ရှိတဲ့အခါမှာဖခင်ရဲ့မြစ်တာကဖခင်ကပညာပြတဲ့ဖခင်မျိုးမဟုတ်ဘူး။အေးပျောက်သောသားမင်းငါစီကနေအမှုတွေတောင်းပြီးတော့အခုတော့ကုန်ပြီမလား။အေးလာခဲ့မင်းတွေ့မယ်မင်းတို့နည်းနည်းပညာပေးရမယ်ဒီနေ့အစားပြီးတော့မင်းဟိုမှာနွားပဲသွားကြောင်းသူ့ပဲသွားကြောင်းကျွန်လုပ်ကိုပဲလုပ်ကျွန်ကဲ့သို့ပဲနေဆိုပြီးတော့ငါနည်းနည်းတော့မင်းကို
နောင်ကျင်အောင်ပညာပေးရမယ်ဆိုပြီးတော့အဖေကပညာမပြပါဘူးပျောက်သောသားကိုရောက်တာနဲ့ဖတ်နှံပြီးတော့သူဆုံးရှုံးသွားတဲ့ຢာလေးအားလုံးကိုပြန်ပေးခဲ့တယ်ဆိုတဲ့အကြောင်းကိုတမချန်းစာမှာတွေ့ရပါတယ်ဒါကိုကြည့်ခြင်းအပြင်ဖခင်ကကျွန်တော်တို့ကိုပညာပြတဲ့ဖခင်မဟုတ်ဘူးနောင်နာနဲ့တိုးဝင်လာတာနဲ့သင်ကိုလက်ခံပြီးတော့သင်ကိုကောင်းကြီးပေးတယ်ဖခင်ရှင်ဖြစ်တယ်ဒါကြောင့်မို့ဖခင်သခင်တန်ပြန်လာမယ်ဆိုရင်ဖခင်သခင်ကသင်ကိုလက်ခံရုံနဲ့မကောက်ဘူးသင်ဆုံးရှုံးသွားတဲ့ကောင်းကြီးတွေအားလုံးကိုပြန်ပေးမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ကောင်းကင်အဖရဲ့မြေတားကမပြောင်းသွားပါဘူးလောကရဲ့အခြေအနေတွေပြောင်းကောင်းပြောင်းပါလိမ့်မယ်ကျွန်တော်တို့ဘဝအတ္တဓာတ်ရဲ့အခြေအနေတွေပြောင်းကောင်းပြောင်းပါလိမ့်မယ်ဒါပေမဲ့ဖခင်သခင်မြေတားကတော့ဘယ်တော့မှမပြောင်းသွားပါဘူးပျောက်သောသားကသူ့ကိုကျွန်လို့ပဲခေါ်ပါကျွန်လို့ပဲဆက်ဆံပါကျွန်တော်ကျွန်အလုပ်ပဲလုပ်ပါမယ်လို့ပြောတော်ညာလေအဖေကမင်းကအရင်တော့ကလည်းငါသားပဲအခုလည်းငါသားပဲအရင်တော့ကလည်းငါအိမ်မနေတော့ကငါသားပဲအိမ်ကနေထွက်သွားတော့လည်းငါသားပဲအခုပြန်လာတော့လည်းငါရဲ့သားပဲအဖေကမပြောင်းလဲဘူးအဖေရဲ့မြေတားကတသမထဲဖြစ်တယ်ကျွန်တော်တို့အပေါ်မှာဘယ်တော့မှမပြောင်းသွားဘူးသင်ကဖခင်ရဲ့မျက်မှောက်တော်ကထွက်သွားပြီးတော့ဒူးစရိုက်ပြုတ်ပြီးတော့ဖခင်သခင်စီပြန်လာတဲ့ခါမှာဖခင်ကသင်ကိုတဆင့်နှိမ်ပြီးတော့မတတ်မပေါ့သင်ကဖခင်သားပဲဖြစ်တယ်ဒါကိုကြည့်ခြင်းအပြင်ဖခင်ရဲ့မြေတားကဘယ်တော့မှမပြောင်းသေးသွားဘူးသင်ကိုမဆာခြင်းနဲ့ဖခင်သင်ကိုသားနေရာမှာပဲထားပြီးတော့အမွေခံစေခြင်းနဲ့ဖခင်ဖြစ်ပါတယ်နေ့ရက်စဉ်တိုင်းမှာသင်နဲ့အတူသွားလာပြီးတော့သင်ကိုဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းတွေခံစားစေခြင်းနဲ့ဖခင်ဖြစ်ပါတယ်အဲ့ဒီပျောက်သောသားပြန်လာတဲ့ခါမှာဝမ်းမသာနိုင်တဲ့သူကတော့သားကြီးပဲဖြစ်တယ်။သူကတောင်ရာကနေအလုလုပြီးပြန်လာတဲ့ခါမှာအိမ်အနီးကိုရောက်တဲ့ခါမှာကကြင်းနေတီးမုတ်ချင်းအတန်တွေကိုသူကြားတဲ့ခါမှာဒါပါအတန်နေလေ။ငယ်သားတယောက်ကိုခေါ်ပြီးတော့မေးတဲ့ခါမှာငယ်သားကပြောတယ်။အာကိုတို့ရဲ့ညီပြန်လာပြီ။ဝမ်းမြောက်စရာအကြောင်းဖြစ်တဲ့ကြောင့်အဖကစူအောင်ကျွေးတဲ့နွားလေးကိုတတ်ပါပြီလို့ပြောပါတယ်။သားကြီးကစိတ်ဆိုးပြီးတော့အိမ်ထဲမဝင်ဘူး။အဖေကသွားချော့ရတယ်လို့တမချန်းသာမှာဖော်ပြတယ်။အဲ့ဒီခါမှာသားကြီးကပြောလဲဆိုရင်တော့အဖေစီမှာကျွန်တော်နှစ်ပေါင်းများစွာနေတာအဖေရဲ့အစီအိုခံတာကျွန်တော်ကိုဘာမှအဖေကမလုပ်ပေးဘူးစိတ်ကလေးတကောင်တောင်တတ်မကြွေးဘူးဒီဘာမှမဟုတ်တဲ့ပြစ်တစားတွေနဲ့ပေါင်းဖော်ပြီးပြန်လာတဲ့သားငယ်ရောက်လဲရောက်ကောအဖေကပွဲလုပ်ပေးတယ်စူအောင်ကြွေးတော့နွားကိုတတ်ပေးတယ်ကျွန်တော်ကြတော့စိတ်ကလေးတကောင်တောင်တတ်မကြွေးဘူးဆိုပြီးတော့သူ့အဖေကိုအဖြစ်တင်ပါတယ်တကယ်တော့သားကြီးကအဖေရဲ့မြေတားကိုနားမလဲဘူးအဖေအိမ်မှာနေတော့ညာလဲအဖေပိုင်တာသူပိုင်နေလို့ तू ကမခံယူပါဘူး။ဘာကြောင့်လဲဆိုတော့ तू ကအမွေရထားတာ哦။ तू ရထားတဲ့အမွေကပဲသူ့ဥစ္စာပဲ။အဖေပိုင်တဲ့ဟာတွေအားလုံးကို तू ပိုင်တယ်လို့ तू ကမခံယူဘဲနဲ့အဖေရဲ့မြစ်တာကိုနားလည်မှုလွဲတယ်။အဲ့ဒီလိုနားလည်မှုလွဲတဲ့ခါမှလဲအဖေကသွားပြီးတော့ချော့မော့တယ်။သွားပြီးတော့ရှင်းပြတယ်။ဒါကြောင့်မို့ဖရာသခင်မြစ်တာကိုကျွန်တော်တို့ကတခါတည်းမှာနားလည်မှုလွဲတာရှိပါတယ်။ဒီလောက်ထိဖရာရှိခိုးနေတာဒီလောက်ထိကျမ်းသာဖတ်နေတာဒီလောက်ထိအလူငွေထည့်နေတာဖရာသခင်ကျမတို့ကြတော့ဘာလို့ဒီလိုလုပ်တာလဲဘာလို့ကိုရောမငဲ့ကွက်တာလဲဘာလို့ကောင်းကြီးမပေးတာလဲဆိုပြီးတော့အဖေရဲ့မြေတားကိုကျွန်တော်တို့ကနားလည်မှုလွတ်တက်ပါတယ်တကယ်တော့ဘုရားသခင်ကမခွဲကြပါဘူးသားငယ်ပေါ်မှာထားတဲ့မြေတားနဲ့သားကြီးပေါ်မှာထားတဲ့မြေတားအတူတူပါပဲဘုရားသခင်ကကျွန်တော်တို့ပေါ်မှာထားတဲ့မြေတားနဲ့နောင်နာရပြီးတော့ပြောင်းလဲလာတဲ့လူဆိုးတယောက်ပေါ်မှာထားတဲ့မြေတားကအတူတူပဲဖြစ်တယ်ဒါကြောင့်မို့သားကြီးကနားမလဲတဲ့ခါမှာအဖေကရှင်းပြပြီးတော့သူ့သားကိုချော့မော့ပါတယ်တခါတည်းမှာကျွန်တော်လည်းဘုရားသခင်ဟိုလူတွေကြတော့ကောင်းကြီးပေးတယ်ကျွန်တော်ကြတော့ဘာလို့ကောင်းကြီးမပေးတာလဲသူတို့ကြတော့အဆင်ပြေတယ်ကျွန်တော်ကျမတို့ကြတော့ဘာလို့အဆင်မပြေတာလဲဆိုပြီးတော့ဘုရားရဲ့မြေတားကိုတန်တရားဝင်တက်ပါတယ်တကယ်တော့ဘုရားသခင်ကစားပွဲကိုပြင်ဆင်ပြီးသားပါအိမ်ထဲကိုဝင်လာဖို့ပဲလိုတာဖြစ်ပါလေဘုရားရဲ့မြေတားကိုနားမလဲတဲ့ခါမှာအိမ်ပြင်မှာရက်နေတဲ့သားကြီးကဲ့သို့ပဲဘုရားရဲ့ကောင်းကြီးကပြင်ဆင်ထားရတဲ့ကောင်းကြီးနဲ့လွဲချော်နေတာဖြစ်ပါလေဒါကြောင့်မို့ကျွန်တော်ဘုရားတရားထဲမှာဘုရားသခင်ကမခွဲကြပါဘူးလူတိုင်းကိုချစ်တယ်ဖရာဖြစ်တယ်လူတိုင်းကိုကောင်းကြီးပေးခြင်းနဲ့ဖရာရှင်ဖြစ်တယ်ဖရာသခင်ကဘတော်မှပညာမပြအောင်မေတ္တာပဲပြတယ်ဖရာရှင်ဖြစ်တယ်ဖရာသခင်မေတ္တာကဘတော်မှမပြောင်းလဲသွားဘူးငကိုယ်တည်းကလည်းသင်ရသားပဲအခုလည်းသားပဲဖြစ်တယ်ဖရာရဲ့မေတ္တာကဟိုလူဒီလူမခွဲကြပါဘူးလူတိုင်းပေါ်မှာစီစဉ်နေတဲ့မေတ္တာဖြစ်တယ်ဒါကြောင့်မို့သင်ကဖရာရဲ့မေတ္တာကိုနားလည်မယ်ဆိုရင်တော့အဲ့ဒီမေတ္တာရဲ့အကျိုးကျေးဇူးကိုခံစားမှာဖြစ်ပါတယ်ပျောက်သောသားကအဖေရဲ့မေတ္တာကိုနားလည်ပြီးပြန်လာတဲ့အခါမှာသူဆုံးရှုံးသမျှအားလုံးပြန်ရတယ်အဖေရဲ့ကောင်းကြီးတွေအကုန်ပြန်ရတယ်သားအရာကိုပြန်ရတယ်သားကြီးကအဖေရဲ့မြေတားကိုနားမလဲတဲ့ခါမှာအိမ်ပြင်မှာပဲရှိနေတယ်အဖေရဲ့မြေတားကိုနားလေခဲ့ရင်တော့သူအိမ်ထဲကိုရောက်လာပြီးတော့ဒီပွဲမှာသူကပါဝင်권ရမှာဖြစ်ပါတယ်ဒါကြောင့်မို့ခြေသောညောင်စီတိုင်းကျွန်တော်ရဲ့ဘဝတရားထဲမှာကောင်းကင်အဖရဲ့မြေတားကိုနားလဲပြီးတော့အဲ့ဒီအဖရဲ့မြေတားအောက်မှာသင်ကအသက်ရှင်လိုက်ပါအဖရဲ့အဝေးမှာတော့ဘာကောင်းကြီးမှမရှိဘူး
ဒါကြောင့်မို့လောကအခြေအနေတွေဘယ်အရာတွေဘလောက်ပဲပြောင်းလဲပါစေဘတော်မှမပြောင်းလဲတဲ့ကောင်းငင်ဖားရဲ့မြတ်တအောက်မှာအသက်ရှင်ခြင်းအဖြစ်ဘုရားသခင်ကောင်းကြီးမင်္ဂလာကိုခံစားတော်သူများဖြစ်စေဖို့ဝေငါပါတယ်အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ